အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ရိုးအခန်း2ရဲ့ lesson 6ပဲဖြစ်ပါတယ်ဆရာတို့ worksheet 2ကိုရောက်ပါပြီပုံစံနံပါတ်1ကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်1မှာအောက်ပါတို့ကိုထင်ညွန်းတစ်ခုတည်းပုံစံပြောင်းပါလို့ပြောထားပါတယ်ပုံစံခွဲ10ပုဒ်ရှိပါတယ်ဆရာယနေ့ lesson မှာ9ပုဒ်ကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်ကကြီး 3/4 into 3/4 the whole power 5လို့ပေးထားပါတယ်ထညွန်းတစ်ခုတည်းပုံစံကိုပြောင်းလဲပေးရမှာပဲဖြစ်ပါတယ်အခြေတူချင်းမြောက်ရင်ထညွန်းချင်းပေါင်းပါတယ်15ပေါင်းရင်10ပါရရှိလာသောတန်ဖိုးသည် 3/4 the whole power 10ပဲဖြစ်ပါတယ်နံပါတ်ခါခွေ -2/3 the whole cube into -2/3 the whole power 4လို့ပေးထားပါတယ်အခြေတူချင်းမြောက်ရင်ထညွန်းချင်းပေါင်းပါတယ်ရရှိလာသောတန်ဖိုးသည် -2/3 the whole power 7ပဲဖြစ်ပါတယ်နံပါတ်ကငယ်4.5 the whole cube into 4.5 the whole power 5လို့ပေးထားပါတယ်အခြေတူချင်းမြောက်ရင်ထညွန်းချင်းပေါင်းပါတယ်ရရှိလာသောတန်ဖိုးသည် 4.5 the whole power 8ပဲဖြစ်ပါတယ်နံပါတ်ကကြီး -2 the whole power 4 into -2 the whole power 6လို့ပေးထားပါတယ်အခြေတူချင်းမြောက်ရင်ထညွန်းချင်းပေါင်းပါတယ်ရရှိလာသောတန်ဖိုးသည် -2 the whole power 10ပဲဖြစ်ပါတယ်နံပါတ်5-9/10 the whole square into -9/10 the whole power 4 into -9/10လို့ပေးထားပါတယ်အခြေတူချင်းမြောက်ရင်ထညွန်းချင်းပေါင်းပါတယ်ရရှိလာသောတန်ဖိုးကိုပြောပါဆိုရင် -9/10 the whole power 7ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ